ကိုကတော့တခြားသူတွေအပေါ်မှာမျှတာတယ်ဒါပေမဲ့တခြားသူတွေကကို့အပေါ်မှာမမျှတာတဲ့အခါမှာတလောကလုံးမျှတာရင်ကောင်းပါပဲလို့မျောလင့်ခြင်းကရှင်သေးကိုငါမစားဘူးရှင်သေးကလည်းငါကိုစားမှမဟုတ်ပါဘူးလို့မျောလင့်နေတာ ਨੇ တူပါတယ်ကြိုးစားနေရတယ်မရက်တလိုက်ပါနဲ့တခါတလေမှာကိုလိုချင်တဲ့အရာတွေကကိုမမျော်လင့်ထားတဲ့အချိန်မှာရောက်တတ်လို့ပဲဒီတော့ဆက်ပြီးတော့မှကြိုးစားနေဖို့လိုတယ်ကြိုးစားတာတွေရက်လိုက်ပြီဆိုရင်တော့ကိုလိုချင်တာတွေရဖို့တိတ်ကိုခက်ခဲသွားနိုင်ပြီတန်ဒိဋ္ဌံပြက်ပြက်သားသားချပါဒါမှကိုကအလုပ်တစ်ခုကိုစတင်လုပ်နိုင်မှာပြီးတော့စင်ဆက်မပြတ်ဆက်သွားပါဒါမှလိုချင်တဲ့နေရာကိုရောက်မှာပြီးတော့ဇွဲရှိပါဒါမှကိုကဆက်ပြီးတော့မှသွားနိုင်မှာတန်ဋိဌံမပြတ်သားဘူးဆိုလို့ရှိရင်စတင်နိုင်မှာမဟုတ်ဘူးစင်ဆက်မပြတ်မလုံဆောင်ဘူးဆိုလို့ရှိရင်လည်းလိုချင်တာကိုရမှာမဟုတ်ဘူးဇွဲမရှိဘူးဆိုလို့ရှိရင်လည်းကိုဆက်သွားနိုင်မှာမဟုတ်ပဲရက်သွားလိမ့်မယ်အနောက်မှာဖြစ်ပျက်ခဲ့တဲ့အမားတွေအနောက်ကဆိုးခဲ့တဲ့အကြောင်းအရာတွေကိုပဲကြည့်ရင်တော့ရှေ့ကကောင်းတဲ့အရာတွေကိုမမြင်နိုင်ဘူးဒီတော့အတိတ်တုန်းကဆိုးခဲ့တဲ့အရာတွေကိုမေ့လိုက်ပါတော့ဒါမှအနာဂတ်ထဲမှာကောင်းတဲ့အရာတွေကိုမြင်နိုင်မှာတကြားနဲ့စားကပုံစံတော်တော်တူပါတယ်ဒါပေမဲ့အရသာကတော့တိတ်ကို꿰ပြချာနာတော့ပါတယ်ဒီလိုပါပဲလောကမှာလူတွေနဲ့ပေါင်းတဲ့အခါလူတွေကိုယုံကြည်တဲ့အခါတတိထားပါဒီလူကတရားလားစားလားဆိုတာကိုသိအောင်လုပ်ပါမဟုတ်ရင်ဘဝမှာနာကျင်စရာတွေကြုံတွေ့ရလိမ့်မယ်အခက်အခဲပေါင်းများစွာကြုံတွေ့ရပါလိမ့်မယ်လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိပါတယ်ဒါပေမဲ့ကိုယ့်ရဲ့ရွေးချယ်မှုကြောင့်ရလာတဲ့အကျိုးအဆက်တွေကိုတော့လွတ်လပ်စွာရွေးချယ်ပိုင်ခွင့်မရှိတော့ဘူးရလာတဲ့အကျိုးအဆက်တွေကိုလက်ခံရတော့မယ်ကြာရှုံးမှုတွေကိုရှောင်လွှဲလိုက်ခြင်းဟာအောင်မြင်မှုကိုရှောင်လွှဲလိုက်ခြင်းပဲကြည့်ကြည့်ပါမကြာရှုံးမှုစူးစမ်းနေတဲ့သူတွေကြဆုံးမှကြောက်လို့ဘာမှမလုပ်တဲ့သူတွေကအောင်မြင်မှုရဖို့တိတ်ကိုခက်ခဲပါတယ်။ပြီးတော့ကြဆုံးရမှကိုမကြောက်ပါနဲ့။ကြဆုံးပြီဆိုလို့ရှိရင်လည်းနီလန်အသက်တွေရှာဖွေပါ။နီလန်အသက်တွေနဲ့ဆက်သွားပါ။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေးမြေသာဖြစ်ပါတယ်။ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းဒီတနေ့ကိုပြောင်းရွှင်ရွှင်နဲ့ဖြတ်တန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကိုညင်လေးအောင်ပါ